ပုဂံပုစေမိတ္တမပုစေမိတ္တံကပုစေမိပုသောပါယရှင်ရပြမင်္ဂလာပါကျွန်တော်လည်းပုံနဲ့ပေးပစ္စာကြံနိုင်ထောင်းရန်ကုန်ရောတော်မှာဆရာထံပေးတယ်မိအပရိသတ်ထမင်းရှင်များကနေတော်မြတ်အားလုံးကိုစေဤချမ်းမှာကိုရေးချမ်းသာပါစေကြောင့်ပဏမဆုမှုဆိုတော်မြတ်တော်ပုဒ်ပါတယ်နှစ်ထောင်းနှစ်ဆယ်နှစ်ခုနှစ်နိုဝင်ဘာလ16ရက်ကနေနိုဝင်ဘာလ 30ရက်နှစ်ပတ်တာကာလမှာဆရာရဲ့ဘေးရင်နဲ့ထမင်းရှင်များခုနှစ်ရက်သားသမီးများအေးရင်နဲ့ဝါသနာရှင်များရဲ့ကံကြမ္မာကံစာတာအကောင်းဆုံးလေးတွေတည်ကောင်းဆရာလေးတွေကိုလိုင်းနဲ့ဟောပြောပေးခြင်းပဲဖြစ်ပါတယ်ခုနှစ်ရက်သားသမီးများကံကြမ္မာကံစာတာဂျိုစီဂျိုနဲ့ရာပြီဂျိုနက္ခတ်တော်အရာဆက်ဆက်တာအခါမှာဆိုရင်တန်နင်းငယ်သားသမီးများဟာမောင်မြော်လင်ဖဲ ဖျားဖို့ထောက်ပါရမယ်တော်ဝင်ပါ16နဲ့30ရက်အတွင်းမှာတာရီသမီးမိသားစုရေလို့နဲ့ပတ်သက်ပြီးတော့စိတ်ပူပန်မှုတွေညှင်းခုံမှုတွေနဲ့ပတ်သက်ပြီးကြုံတွေ့ရတတ်တယ်ပြဿနာပရိပခါတွေကြုံတွေ့ရင်ဆိုင်ဖြစ်ရှင်းရပါစေဆိုပြီးစာတာနက္ခတ်တွေမှာပေါ်ပြနေပါတယ်။နည်းနည်းတော့သက်ကလေးထိမ့်ပေးဖို့ဆရာအနေနဲ့မေတ္တာရက်ခံရလိမ့်မယ်။လုပ်ငန်းကြီးရာစီးပွားကြီးရာမှာအနောက်ချက်ကလေးတွေကြုံတွ
တို့ကြော်ဆောင်မယ်စီးပွားရေးစာတာများတိုးတက်အောင်မြင်နိုင်လိမ့်မယ်နည်းနည်းလေးစကားများတာရံဖြစ်တာအိုးအိမ်မိသားစုအိမ်တွင်းရေးတို့နဲ့ပတ်သက်ပြီးတရေပြုတ်ပေးပါလို့ဆရာအနေနဲ့မြတ်တာရက်ခံပြားစေတနည်းနဲ့သာသမီများဟာသာသမီဘာနာမသားချင်းမိဘမိသားစုအတွက်နဲ့ပတ်သက်ပြီးတော့ပုံပင်ချင်းနဲ့စစ်အနောက်ချက်ဖြစ်ခြင်းနဲ့ကြုံတွေ့ရတတ်တယ်ကြားမိုက်မှာဆိုလို့ရှိရင်ရှေတော့လက်တိခအနာတရသူထွက်တန်ယူတို့ဟာဒီ16ရက်ကနေနိုဝင်ဘာလပေါ့နော်နိုဝင်ဘာ16ကနေ30ရက်အတွင်းမှာအထူးတရေပြုရမယ်တွာရာလာရာလုပ်ငန်းကြီးရဟိုနဲ့ပတ်သက်ပြီးအထူးတရေပြုဖိဖို့ကျွန်တော်များပညာကနေမြတ်တာရက်ခံပြားစေမင်းမင်းမွေးနံတော့တနည်းနဲ့နည်းများမှာဆိုရင်ပေပြားကြောင့်နဲ့ထမင်းစီစားကိုကတ်လို့ပူဆောင်ပေးပေးပါနော်ပေပြားထမင်းစီစားကတ်လို့ပူဆောင်မယ်ဆိုရင်လုပ်ငန်းကြီးရမိသားစုရည်ရွယ်နဲ့ပတ်သက်ပြီးတော့အတော်အတန်စာတာလက္ခဏာပြောင်းလဲတွေကြုံတွေ့မယ်လုပ်ငန်းရေးပိုင်းဆိုင်ရာတဲ့အဆင်ပြေမယ်ကြော်ရှင်မှုစိတ်ချမ်းသာမှုတွေနဲ့ပတ်သက်ပြီးအကျိုးကျေးဇူးတွေခံစားရနိုင်မယ်နည်းနည်းလေးဒေါသစိတ်ကိုထိတ်ပေးဖို့လိုအပ်မယ်နော်နောက်တစ်ခုကအနောက်ရက်တို့ခရီးသွားတာတတိပြုပေးပါနော်ဆရာအနေနဲ့တနည်းနည်းသားမြကန်ချာမှာနဲ့ပတ်သက်တဲ့နှစ်ပတ်တာကာလတတိပြုနိုင်စေဖို့နည်းနည်းလေးသားရဲ့သမီးရဲ့မိသားစုရဲ့အထုတ်တည်းပြုပေးပါတကူကြီးဖွေရာခုမြော်ရမယ်ကုသကတို့ထုံမှန်ငွေကြေးနဲ့ပတ်သက်တဲ့အခက်အခဲတွေအနေချင်းရင်ဆိုင်ကောင်းရင်ဆိုင်ဖြစ်ရှင်းရဖို့ရှိနေပါတယ်အထုတ်ခရူးဆိုင်ပေးပါလို့ဆရာအနေနဲ့မေတ္တာရက်ခံပြစေနော်မင်္ဂလာပါတနင်္ဂနွေသားသမီးဆေးရီတမကိုရေးချမ်းသာတော်မူကြပါစေမင်္ဂလာပါခင်ဗျာဆရာအနေနဲ့ဆက်လက်ပြီးတော့ဆွေးနွေးဟောပြောပေးလို့တဲ့နင်းနာလေးတစ်ခုကတော့တနင်္လာသားသမီးများပဲဖြစ်ပါတယ်ခင်ဗျမင်္ဂလာပါတနင်္လာသားသမီးများရဲ့ကံကြာမှာကံစားတာကိုဆန်းစပ်တာအခိုက်မှာဆိုလို့ရှိရင်နိုဝင်ဘာလ16ရက်မှနိုဝင်ဘာ30ရက်နေ့အတွင်းမှာမမျော်နယ်ပတ်မတ်ထွန်းမှာဖက်နဲ့ကုသိုလ်ကံလေးတွေထူမှန်တာရည်နာရည်လူမျိုးကိစ္စမှာလူအတော်ကုသိုလ်ကောင်းမှုတွေဆောင်ရွက်ရမယ်ကွယ်လွန်သူမိဘလူကြီးဆရာလူပုဂ္ဂိုလ်တို့အတွက်ကုသိုလ်ကောင်းမှုတွေဆောင်ရွက်ပေးရမယ်။လုပ်ငန်းရေးစီးပွားရေးတို့တိုးတက်အောင်မြင်မယ်။ကုသိုလ်ကံစားတာတို့ထူခြားခြင်းနဲ့ကြုံတွေ့မယ်။လက်တော်မှာတော့စိတ်ပင်ပန်းမှုပင်ပန်းမှုတွေတင်များပြမယ်။လုပ်ငန်းရေးပိုင်းဆိုင်ရာစီးပွားရေးပိုင်းဆိုင်ရာစားတာတောက်တာလေးတာခိုင်တာလုပ်ငန်းကိုင်ရက်နဲ့ပတ်သက်တာလေးတွေမှာဆိုလို့ရှိရင်နိုဝင်ဘာ20ရက်နောက်ပိုင်းမှာနည်းနည်းလေးပြဿနာလေးတွေပြိပခါကြုံတွေ့ရတတ်ပါပဲ။စကားများတာရံဖြစ်တာစင်ချိန်ရမယ်။မိသားစုရဲ့နဲ့ပတ်သက်ပြီးဘာမှမဟုတ်တဲ့ပြဿနာစကားလေးနဲ့ပြဿနာကြီးထွားတတ်ပါတယ်နော်ဒါလေးတည်ပြုတ်ပေးဖို့ဆရာအနေနဲ့မြတ်တာရက်ခံတယ်ဆွဲကောင်းတယ်အောင်မြင်မယ်ဆရာအနေနဲ့စာတာဆက်ဆက်တာမှာဆိုလို့ရှိရင်နိုဝင်ဘာ18ဆက်ခု20ပိုင်းမှာဆိုရင်မမျော်လင့်ပန်းနဲ့ချွေးမိတွေရမယ်ငွေချေချေကောင်းမယ်ခါစားမယ်မဲပေါက်တာကုသကံထူလာလေးနေဒီနှစ်ပတ်တာကာလမှာအောင်မြင်လိုက်မယ်ကြားမိုင်းစာတာမှာဆိုလို့ရှိရင်တမင်လာသားသမီးများခင်ဗျာအစာအိမ်နှလုံးသွင်းနဲ့ပတ်သက်ပြီးတော့ခရူးဆိုင်ပေးရမယ်။တနည်းအားဖြင့်မိမိတို့ရဲ့ကံကြမ္မာက
ကန်စာတာချိုစီချိုနက်ခတ်ကန်စာတာလေးတွေလက်ပွင့်စပွင့်စီအတွက်မိမိရဲ့လုံငါးကိုင်းကစီပွားရေးလှုပ်ဆောင်ရေးတော့အောင်မြင်စေရေးအတွက်နိုဝင်ဘာ16ရက်ကနေ30ရက်အတွင်းထက်မှာမွေးနေ့တနင်္လာနေ့ကိုမိမိမွေးနေ့တနင်္လာနေ့ကိုပေါ့နော်အတာထူးချော်ထမင်းစီစံလေအိမ်ဖရာကန်တို့ကိုစောပေးပေးပါလို့ဆရာအနေနဲ့မြတ်တာရက်ခံအပြာစီလုံငန်းရေးပိုင်းဆိုင်ရာစီပွားရေးပိုင်းဆိုင်ရာလှုပ်ဆောင်ချက်တို့နဲ့ပတ်သက်ပြီးအောင်မြင်ဖို့စာတာဆရာအနေနဲ့တွေးမြင်ထားပါလေကုသိုလ်ကံတို့ထူးကြမယ်လုံငန်းရေးကိစ္စရက်တို့အောင်မြင်မယ်တန်တန်လေးလောက်တာကာနာလေးတွေလုံငန်းစီပွားရေးတို့နဲ့ပတ်သက်ပြီးတရေပြုပေးပါလို့ဆရာအနေနဲ့မြတ်တာရက်ခံလို့ပါပေါ့နော်ဆရာအနေနဲ့ဆက်လက်ပြီးတော့ဆွေးနွေးဟောပြောပေးလို့တဲ့နေနယ်လေးတစ်ခုကတော့အေငါသားသမီးများပဲဖြစ်ပါတယ်မင်္ဂလာပါဆရာရဲ့ဗီဒီယိုထမင်းရှင်များအင်္ဂါသားသမီးများခင်ဗျာဆရာရဲ့ဗီဒီယိုအပရိသတ်များထမင်းရှင်များခင်ဗျာဗီဒီယိုဝါသနာရှင်များခင်ဗျာအင်္ဂါသားသမီးတို့ရဲ့ကံကြာမှာကံစားတာဆန်းဆက်တာနိုဝင်ဘာလ16ရက်ကနေနိုဝင်ဘာ30ရက်အတွင်းမှာမမျော်လင့်ဖက်လုပ်ငန်းကဏ္ဍတိုးဆက်လောက်ကရမယ်။ယင်းနှစ်လုံးမှာကိစ္စရက်တွေအောင်မြင်မယ်။စတုရှာလုပ်ငန်းစီးပွားတို့တိုးတက်မယ်။ဘုဒ္ဓကရေတို့နဲ့ပတ်သက်ပြီးထူးခြားတဲ့ဖြစ်စဉ်လေးတွေကြုံတွေ့မယ်။တန်တန်လေးအင်္ဂါဆိုးတွေမတ်တက်တဲ့လုပ်ငန်းပိုင်းနဲ့ပတ်သက်ပြီးအတိုက်ခိုက်လေးတွေကြုံပြရတတ်တယ်။စိတ်များလမ်းများဒေါသများချော်ရှားရမယ်။တိုးတက်ပါကြောင့်ယံပြဿနာဖြစ်ရှင်းရတတ်တယ်။အမောခေကိစ္စမကြုံစားဖို့အကြုံဖူးဝတတ်တယ်။အမောခေကိစ္စလုံမှုကိစ္စနဲ့ပတ်သက်ပြီးတရီပြုတ်ပေးဖို့တရီထားပေးဖို့ဆရာအနေနဲ့မြတ်တာရက်ခံပြားစေဒီနပတ်တကာလမှာတွေ့ထွက်တာရောထိခတ်အနာတရားတရီပြုတ်ရမယ်စိတ်ပင်မမှန်ဈာမကြီးမှာဆိုလို့ရှိရင်အုံနောက်ကျော်အာယုံကျော်တို့နဲ့ပတ်သက်ပြီးတော့ခရီးဆက်ရမယ်မမျော်နဲ့ဗန်းနဲ့အပန်းဖြစ်ခရီးထွက်ရတာဖျားကုထွက်ရတာတွေကြုံတွေ့မယ်သူတပတ်ကိုရေးကိုတာလူငယ်ကိစ္စတွေကိုညဝင်ရောက်ဆက်ဖတ်ပြီးတော့ဆောင်ရပေးရတတ်တယ်ตาเยนายลุงยีกุญญ์ส่งยันยะเมนันนะเลนะโลตาเยกฤษยะติออมเมเมชิชิเมตตาญาดาเมตตาพึ่งปันในเนียมานายเวตุโรเยปโยเวตุโรเยชิชิเมตตาอิออมเมเมปุตุกันโตทูจาเมลุงงายป้ายสายาปุตุกันทุ่มมาอคุเสียอานินะสาตาสัสสัตตาสวยอไตขัดอัปยายสายนี้ดิชื่อนี้ตะเรปุเปโกกยุสัยเปโกสาตินาคะเนอัฐุเมตตายักขะจาမြတ်တရားကပြားစေနော်ဇာတလက္ခဏာဇာတဆက်ဆက်တာမှာဆိုလို့ရှိရင်အောင်မြင်မယ်ဘုသောကံတို့ထူးခြားမယ်ဓာတ်ပွင့်မယ်လက်ပွင့်မယ်စပ်ပွင့်မယ်အခုဇာအနေနဲ့ဇာတဆက်ဆက်တာအခိုက်မှတည်နှစ်ပတ်တကာလမှာအင်္ဂါသားသမီးတွေရဲ့ကံကြမှာကံဇာတာကံထူးဖို့လက်တွေပွင့်ဖို့လုပ်ငန်းကံရစီးပွားရေးတွေအောင်မြင်ခြင်းရရှိပိုင်ဆိုင်နိုင်စေဖို့လုပ်ငန်းကံရကိစ္စရက်တွေမှာအောင်ချောင်းမင်္ဂလာလေးတွေဖြစ်စေနိုင်ရှိဖြစ်ဖို့အတွက်တော်ဦးကျော်နေထမင်းစီစကလို့ဥစားပေးပေးပါလို့ဆရာအနေနဲ့မြတ်တာရက်ခံပြားစေတော်ဦးကျော်ထမင်းစီစမိမိဝန်းနာတော်အင်္ဂါမေနိုဝင်ဘာ16ရက်ကနေ30ရက်အတွင်းထမှာတရက်တမနက်မပြတ်မကွက်ကလို့ဥစားပေးပေးရမယ်လို့ဆရာအနေနဲ့မြတ်တာရက်ခံပြားစေဒါဆိုလို့ရှင်ကံနေဖွင့်မယ်လက်တွေဖွင့်မယ်စမ်းနေကောင်းမယ်လုပ်ငန်းကိစ္စရက်တွေအောင်မြင်ပါလိမ့်မယ်ဆက်လာပြီးတော့ဆရာအနေနဲ့ဆွေးနွေးဟောပြောပေးလို့တဲ့နေနာလေးတစ်ခုကတော့ဘုဒ္ဓခုသာသမီများပဲဖြစ်ပါတယ်မင်္ဂလာပါသာတာပေဒီမဲထမင်းရှင်များကိုလေးသာသမီများစိတ်အေးချမ်းမှကိုရေးချတာတော့မချပါစေလို့ဆရာအနေနဲ့ဆုံးမကောက်ဆိုတောင်းမြတ်တာဖုတာအပ်ပါတယ်ဘုဒ္ဓခုသားရဲ့ကံကြမှာကံစားတာဆက်ဆက်တာမှာဆိုလို့ရှိရင်အိုးပြောင်းအိမ်မြောင်နေရာပြောင်းနေတဲ့အပြောင်းလဲတွေကြုံတွေ့ရမယ်နန်းနဲ့ကြေးကုန်ကြေးကြဝေကြေးကုန်ချမ်းမှုများမယ်ပြင်ပန်းမှုတွေများမယ်အိမ်ဆောင်ရေးရမှာစကားရင်ခုန်တာစစ်အခမ်းမသိလာဘူးနိုဝင်ဘာ16ရက်နေ့နိုဝင်ဘာ30ရက်အတွင်းမှာကြုံတွေ့ရတတ်ပါလေ။ခေါင်းအောင်တာခေါင်းခဲတာခေါင်းကိုက်တာတို့ကြုံတွေ့မယ်။ချောင်းဆိုရင်ကျက်ရင်ကျက်တာလေးတွေမကြုံစက်ဖို့ကြုံတွေ့ရတတ်တယ်။ဆွဲသက်လိုက်တတိထားရမယ်။တတိပြုရလိမ့်မယ်ခင်ဗျာ။နော်။အဲဆရာလေးနဲ့စာတာဆက်ဆက်တာပါဆိုလို့ရှိရင်ရာသီဂျုံခင်ဂျိုစီဂျုံလေးနဲ့အရာသုံးသက်ကြည့်တဲ့အခိုက်မှာဆိုရင်အာမခံတတ်သိလိုက်ရမရေတော့လူမွေးကိစ္စတွေတော့တတိထားပေးဖို့လိုအပ်နေတယ်တတိပြုရလိုက်ကယူဆက်ပေးဖို့လိုအပ်တယ်လို့ဆရာအနေနဲ့မြတ်တာရက်ခပြားစေနော်ကံထူးမှန်ညာထူးမှန်လုပ်ငန်းရဲ့ကိစ္စရက်တွေ
အောင်မြင်လာပါလိမ့်မယ်။နည်းနည်းလေးအာမခံသတိနဲ့နာမည်ထုတ်လို့ငွေကိစ္စတွေတည်ထားပေးပါလို့ဆရာရဲ့ဗေဒီမင်းထမင်းရှင်များဝါသနာရှင်များအားလုံးဆရာရဲ့မိတ်ဆွေများအတွက်ဆရာတင်တဲ့အခါနေမြတ်တာရက်ခံရစေ။မိမိရဲ့အကန့်အကျမှာကံစာတာလေးတွေကောင်းမှုစေရအတွက်ဘေးဆိုရန်ဆိုအန္တေဆိုဘေးဒုက္ခတို့ကင်းစင်စေခြင်းကဘယကြောနဲ့ထမင်းစစ်စာကလွတ်ပါနော်အခြေအတွက်အကန့်အသတ်ရှိဖို့နော်တုံ့ပြန်ငါ့ကိုစသဖြင့်ထမင်းစစ်စာလေးထံမှာထည့်ပြီးတော့ကတ်လို့ကိုစောပိတ်ပိတ်ပါ16ရက်နိုဝင်ဘာလကနေနိုဝင်ဘာ30ရက်နေ့အတွက်နပတာကာလမိမိဝင်တတ်သောဘုဒ္ဓဟူးနှစ်ကိုမပြတ်မကွက်ဆောင်ရွက်နိုင်စေဖို့ဆားနေတဲ့ဒီညကနေမြတ်တာရက်ခံပြစေနိုဝင်ဘာ16ရက်ဘုဒ္ဓဟူးနှစ်မနက်ဖြန်ကဆိုရင်လည်းစတင်ဆောင်ရွက်လို့ရပါပြီနောက်ထပ်လာမယ်ဘုဒ္ဓဟူးနှစ်အပတ်စဉ်လေးတွေကိုလည်းမပြတ်မှတ်ကွက်ဆောင်ရွက်ပေးပေးပါလို့ဆရာအနေနဲ့မေတ္တာရက်ခံပါရစေဆက်လက်ပြီးတော့ဆရာအနေနဲ့ဆွေလေးဟောပြောပေးမယ့်နေနံလေးတစ်ခုတော့ဇာတာပတိသာသမိများပဲဖြစ်ပါတယ်အင်္ဂလာပေါ့နဲ့ပြည့်စုံကြပါစေဇာတာပတိသာသမိများကံချာမှာကံစာတာကိုဆက်ဆက်တဲ့အခိုက်မှာနိုဝင်ဘာလ16ရက်ကလေနိုဝင်ဘာ30ရက်အတွင်းမှာအိုအင်တတာအဆောက်အအုံစောင့်လို့ရတာကုသကံထူတာတွေကြုံတွေ့မယ်အိုအင်ချမ်းကြီးအိညာချောင်းကြီးဝယ်ရင်ကိစ္စရက်တွေနဲ့အောင်းရက်နဲ့နည်းနည်းလေးအိမ်တော်ကြီးစာတာမှာပရိပက္ခကြုံရတတ်တယ်လင်ခွဲမရခွဲတမင်းကြီးစာခဏမှာစိတ်စိတ်ဝမ်းပွဲတာကြုံတွေ့ရတတ်တယ်တန်လျာစကားပွားများတာခါရစကားများကြံဖြစ်တာလို့မကြုံစဖို့အကြုံထုတ်ကြုံတွေ့ရတတ်ပါလေပင်မှန်းမှုညံ့မှန်းမှုစတနာကြုံတွေ့ရတတ်တယ်အရေးကြီးတဲ့စာရွယ်စာတန်းပစ္စည်းပစ္စည်းရောပျောက်ချပစ္စည်းတို့ကိုဂယုဆိုင်ပေးပါလို့ဆရာအနေနဲ့မြတ်တာရက်ခံပါရစေ။တနည်းအားဖြင့်သကုတ်ကိုခံရတာပျောက်ပြပစ္စည်းတာရှာမတွေ့တာနော်။တမိုးကြီးစာရွက်စာတပ်ပစ္စည်းပစ္စည်းရွှေထန်ဝေထန်လဝိယရဏပစ္စည်းပစ္စည်းဝေကြီးကိစ္စရတုနဲ့ပတ်သက်ပြီးဇာတာပရိသဒီဇာတာပရိသတို့မြတ်တိထားရမှာနိုဝင်ဘာ16နဲ့နိုဝင်ဘာ30ရက်အတွင်းဟာအရှက်အရေးကြီးတယ်လို့ဆရာရဲ့ဗေဒမင်းထမင်းရှင်များဗေဒမင်းဝါသနာရှင်များဗေဒမင်းအပရိတ်တမများအထုဆရာနေနဲ့မေတ္တာတင်ညာကနေရက်ခံပြားစေအထုကယူဆိုင်ပေးပါလို့နော်ယာတိဂျိုပင်ဂျိုစီဂျိုတဲ့ဂျိုပြောင်းနေယာတိဂျိုလက်ခတ်ပင်မှာဇာတာပေးဂျိုအခုပြောင်းကာလယာတိဂျိုခင်မှာသွာလာမဲ့နှုံထနောက်ယာတိဂျိုပင်လက်ခတ်တဲ့အရာဆရာနေနဲ့မေတ္တာရက်ခံပြားစေနော်အဲကံကြမ္မာကံစာတာလက်ွက်ဓာတ်ွက်စေဖို့လုပ်ငန်းကံရလေးအစင်ပြေစေဖို့အတွက်ပန်ကက်ကြော်နဲ့ထမင်းစင်စားနဲ့ကတ်လို့ပူစော်ပေးပေးပါမိမိရဲ့ဝန်ထမ်းလေးကိုမပြတ်မကွက်ဆောင်ရွက်နိုင်မယ်ဆိုလို့ရှိရင်အိမ်မတာအစင်ပြေမယ်လုပ်ငန်းကံရကိစ္စရက်တွေအစင်ပြေလိုက်မယ်ပျော်ရွှင်ရမယ်ဝမ်းသာစရာသတင်းကောင်းတွေနဲ့ကြာတိရပါလိမ့်မယ်မပြတ်မကွက်ကြာတာပေးတာသမီးများပန်ကက်ကြော်နဲ့ထမင်းစင်စားကိုလုပ်ငန်းပါလာ16ရက်မှနိုဝင်ဘာ30ရက်နေ့အတွင်းမိမိမွေးနေ့တော်ဇာတာပတိနဲ့မနက်ခင်းများကတ်လို့ပူဆော်ပေးပေးပါလို့ဆရာတိညာကလည်းမေတ္တာရက်ခံပြားစေမင်္ဂလာပါမင်္ဂလာပါဆက်လက်ပြီးဆရာဆွေတဲ့ဟောပြပေးလို့တဲ့ဒေတာလေးတစ်ခုကတော့တောက်ကြာတာသမီးများပဲဖြစ်ပါလေတောက်ကြာတာသမီးများခင်ဗျာနိုဝင်ဘာ16ရက်ကနေနိုဝင်ဘာ30ရက်နေ့အတွင်းဇာတာဆန်းဆက်တဲ့အခိုက်မှာဆိုရင်ကြမ်းမိုင်းစာတန်းနဲ့ညံဖြစ်မယ်စေယုံစေကံပုတရာချင်းအေးအေးမိဖြစ်ရှင်းအစုပ်နှလုံးတတိပြုဝလိုက်ပင်မလွမ်းလွယ်ခြင်းများကြုံတွေ့ရတတ်ပါတယ်မမျော်လည်းဘန်းနဲ့ထူးခြားချက်ဖြစ်စဉ်တကွာတော့အိုးရင်အိမ်တော်ကြီးတာရမယ်မိသားစုကြီးတို့စုံစည်းဖင်ရမယ်တနည်းအားဖြင့်အပန်းဖြေခရီးထွက်ရှင်းဖျားဖူးထွက်ပါရာချင်းတို့ကြုံတွေ့ရမယ်ရောင်းရည်ဝယ်ကိစ္စမှာစောင့်လေးပစ္စည်းအယောင်တွင်ချဲမယ်လုပ်ငန်းရဲ့ကိစ္စရက်တို့အောင်မြင်မယ်စားတော့ကုန်လုပ်ငန်းတို့ရောင်းအားကောင်းမယ်ဒါဟာတောက်ကြတာတည်းများလုပ်ငန်းစီးပွားရေးမမျှော်လင့်ပဲဒီရည်ရည်ပါတိုးတက်အောင်မြင်နိုင်မယ်ကြမ်းမိုက်ပိုင်းတော့အထုကုသမှုခံယူရမယ်နန်းနယ်လေးသတိပြုရမှာကသူတပါးဤကိုရွေးကိုတာကိစ္စများကိုတော်ဝင်ယူလက်ခံဆောင်ရွက်တာများသတိပြုပေးပါညာအိတ်ညာနေခရီးထွက်ခွာခြင်းများဆောင်ကျင်ပေးပေးပါလို့ဆရာအနေနဲ့ဒီနေရာကနေမေတ္တာရက်ခံနဲ့အကြောင်းရှိပဲပေါ့နော်ညာညာနဲ့ခကြီးသွားရတာကတတိထားမယ်ဘုရားပို့ထွက်တာအကြောင်းကိစ္စတော့မဟုတ်ဘူးကုသိုလ်အရေးဖြစ်တယ်မှန်တယ်
ကျမကြီးဆိုညနေပေါ့ကျမကြီးမကောင်းတဲ့သူဆိုတော့ကျွန်တော်ညကြီးညနေခရီးလေးမသွားရဘူးကုသမှုခံယူနေတဲ့သူတွေစေယုံစေကံတက်ရောက်နေရတဲ့သူတွေအတွက်အဓိကဆရာအနေနဲ့ရာသီဂျောခေနက္ခတ်တို့အရာကံဆိုခြင်းကံကောင်းခြင်းအကံကာဏသက်ဆိုင်တဲ့အကံကာဏဖြစ်လို့ဆရာအနေနဲ့ဒီအရာကနေမေတ္တာရက်ခတ်ခြင်းဖြစ်ပါတယ်နော်တောက်ချသားသမီးခင်ဗျာတောက်ချသားသမီးကံချမှာကံစာတာရာသီဂျောခေနက္ခတ်တေအရာကံကောင်းခြင်းဖြစ်စေလိုခြင်းအတွက်လက်တွေပြင်ဖို့လုပ်ငန်းကိစ္စစပွားရေးတွေတုတ်တဲ့အောင်မြင်နိုင်စေဖို့ဘရားကျော်ကတ်လို့ပို့ဆောင်ပေးရမယ်ဘေးရန်ပေါင်းကင်းစင်အောင်ဆူတောင်းရမယ်ဘုဒ္ဓဘုသားသမီးလည်းဘရားကျော်ကတ်ရမယ်တောက်ချသားသမီးလည်းဘရားကျော်ပဲကတ်လို့ရမယ်ဒေဒုက္ခရန်ဒုက္ခအတိုက်ခတ်တို့ကင်းစင်အောင်ဓမ္မစီစံနဲ့ကတ်လို့ပို့ဆောင်ပေးပေးပါလို့ဆရာအမေနဲ့ဒီနေရာကနေအထုမြတ်တာရက်ခတ်နဲ့တန်တဲ့လေဖေးအန်လေးထိခတ်ခြင်းနာကျင်ခြင်းသူထွက်တမ်းမျိုးဖြစ်ခြင်းကြမ်းမိုင်းစာတမ်းများဖြစ်ခြင်းလို့ပင်ဝဲစီအတွက်ရုပ်ရုံကြည်ကြည်တောက်ကြသားသမီးများဆောင်ရွက်ပေးပေးပါလို့ဆရာအနေနဲ့မေတ္တာရက်ခတ်ပြားစေဆက်လက်ပြီးတော့ဆရာအနေနဲ့ဆွေးနွေးဟောပြောပေးမယ်နိမ့်နံလေးတစ်ခုကတော့စန်နေသားသမီးများပဲဖြစ်ပါပဲမင်္ဂလာပါစန်နေသားသမီးများခင်ဗျစန်နေသားသမီးများရဲ့ကံကြမ်းမှာကံစာတာနိုဝင်ဘာ16ရက်ကနေနိုဝင်ဘာ30ရက်နေ့အတွက်ကံကြမ္မာကံစာတာဆဆက်တာအခိုင်မာဆိုလို့ရှိရင်ဇောတတိညာပညာကောင်းတယ်ကိစ္စရက်တို့အောင်မြင်မယ်မမျောလည်းပတ်မထင်မှဖတ်နေအောင်မြင်မှုအကျိုးကျေးဇူးတွေဖြစ်မယ်လုပ်ငန်းကြီးရမှာအကျိုးမြတ်တွေဖြစ်တာစတ်တူရှေ့ရရှင်းနဲ့မြုံနံကိုလုပ်ငန်းစီးပွားရေးတွေအောင်မြင်မယ်စာပြိုးရေးလုပ်ငန်းဝေးဖြူရေးလုပ်ငန်းရဲ့အကျိုးကျေးဇူးတွေခံစားရမယ်ဘုသောကံတွေထူကြမယ်နန္ဒလေးသတိပြုပေးရမှာကမိသားစုအိမ်တွင်းရမှာမမျော်လင့်ဘက်နဲ့နာကျင်ရတာထိခိုက်ရတာနော်သွေးထွက်သားယိုလေးတွေထိခိုက်နာကျင်ခြင်းတွေနဲ့ပတ်သက်တာတတိထားရတယ်တနည်းအားဖြင့်ရံပွဲစကားများတာရံဖြစ်တာရှိုက်တာနတ်တာသွေးထွက်သားယိုစိတ်ပါမှန်ပါဒေါသတွေထိမ့်သိမ့်နိုင်ဖို့နဝင်ဘာ16နဲ့30ရက်အတွင်းကိုရာသီချုပ်ပဲနက်ခတ်တော်ရဂျိုစီဂျုံမြင့်နဲ့အရာနည်းနည်းလေးစိတ်ထိန်ရခက်ခဲတတ်ပါလေမကြုံစားဖို့အချို့တို့ကြုံရတတ်တယ်။နှဝင်ပါ78 90အထုတတိပြုရမယ်။ခယူးဆိုင်ပေးရမယ်။သွားတာလောက်တက်ကန်တဲ့နေရာတတိထားပေးဖို့ဆရာမြတ်တာရက်ခတ်တယ်။အတက်နိုင်ဆုံးမြောင်းရက်မြောက်ဖက်ခရီးမသွားတဲ့လို့တတိထားဖို့လုံအပ်လိုက်မယ်။ခယူးဆိုင်ရမယ်။နည်းနည်းလေးသွားခတ်တွင်းလေထိုးလေအောင်တတိထားရမယ်။သွားကြိုက်တာသွားနာတာတတိထားပေးဖို့ဆရာအနေနဲ့မြတ်တာရက်ခတ်တယ်။မင်းမြန်ကန်ချာမှာကန်စာတာလေးဓာတ်လေးပွင့်စီလက်လက်ပွင့်စီလုံငန်းကန်ငယ်ရတို့နဲ့ပတ်သက်ပြီးအောင်မြင်စေအတွက်ဘုဒ္ဓီကျော်နဲ့ထံကြီးစီစာမပြတ်မကွက်ကဲ့လို့ဥစ္စာပေးပေးပါလို့ကျွန်တော်များပုံနဲ့တော့ဖေးရင်ဆရာရမ်းတော့မြတ်တာရက်ခံပြားစေ